ဒီကပြောချင်တာကတော့သူတို့ကယောက်ျားလေးရှင်အင်းအားလေးကြီးပါတယ်ညီမတွေအများကြီးလဲဆက်ဆက်ရဲအကုန်သားပါတယ်ညီမတို့ဘာမှမပြည့်စုံပါဘူးငွေကြေးလည်းမပြည့်စုံပါဘူးပြည့်စုံတော့သူ့ကိုဟိုဘယ်အရာနဲ့မှညီမတို့ညီမမတိုက်ခိုက်ဖို့အင်းအားမရှိပါဘူးပေါ့အဲ့ဒါလေးပါတစ်ချက်ကတော့သူတို့ကတော့မီဒီယာနဲ့ကိုယ့်ပေါ့နော်ဟုတ်ကဲ့ဒါဖိနေနဲ့ပေးတဲ့ဖိနေနဲ့အတိအကပြောချင်တာကဒီအမှုနဲ့ပတ်သက်လို့ဘာတွေဖြစ်သွားပြီလဲဘာဟိုရောအခြေတကြီးတွေဖြစ်သွားပြီအတိအကလောက်ရမှာတရားရုံးကဆုံးဖြတ်ရမယ့်ကိစ္စပါဒီကိစ္စကအဲ့တော့အခုကအဲ့လိုမျိုးမဟုတ်တော့ဘူးဆိုတော့သူတို့ဘက်ကမီဒီယာနဲ့ပဲကိုယ့်ကိုဖိတယ်အာဒီဟာတွေဒီဟာတွေအကုန်လုံးပေါ့အာဟိုအများကြီးပေါ့ဟိုဖိလာတဲ့အပိုင်းတွေမှာဆိုတော့ရပါတယ်ကြိုက်တယ်လို့လုပ်ပါလို့ညီမတို့ကဟိုဘာလဲငဖဲကိုနာနာထုရင်ပေါ့နော်မာနေတယ်လို့မျိုးပါပဲတင်းတင်းကနာနာထုလေမာမာနေပါပြီအဲ့လိုတစ်ခုနဲ့ပဲမိမသားတယောက်အနေနဲ့ပေါ့နော်ပြောချင်တာအရာရာမပြည့်စုံတော့မှန်ပါတယ်ကို့ထက်ဆက်ဆက်ရရတားတဲ့သူတယောက်မျိုးကိုညီမအမတူပါဘူးကိုလန်းကိုကွန်မန်နဲ့တူပြီညီမမင်းသားတောင်းနေလမ်းလျှောက်တယ်အဲ့ဒီအပေါ်မှာလဲကြတယ်ပြန်ထတယ်ညီမလဲကြတယ်ပြန်ထတယ်ကို့စိတ်သက်ကိုပဲအဓိကထားသွားလိုက်ပါတယ်ဟုတ်